whites in real relegation peril ဘောမောက်တင်ကိုရေးနေခဲ့တယ်ပရီးမီးယားလိဂ်ပွဲမတိုင်ခင်မှာပရိသတ်တွေကိုလေးလူရှုခဲ့တဲ့အတွက်လီယူနိုက်တက်အသင်းကစားသမားတွေကတောင်းပန်လိုက်ပါတယ်ဒီကစားသမားတွေကပထမဆုံးပြောချင်တာကကျွန်တော်တို့ရဲ့စွမ်းဆောင်ရည်ကမလုံလောက်ပါဘူးဒါကိုကြည့်ဖို့တခြားနည်းလမ်းမရှိပဲအကောင်းဆုံးလုပ်ပြနိုင်မှုနည်းလမ်းကကွင်းထဲမှာပါဒီပရိသတ်တွေဟာနိုင်ငံတွင်းနေရာအများကိုသွားလာခဲ့ရတဲ့အတွက်ဒါကပို့ပြီးတော့ထိုက်တန်ပါတယ်ဒီဝဆုံဝစ်စင်သားရဲ့လူငယ်လေးပေါ်ချစ်ချင်းမေတ္တာတွေမပြသနိုင်ငယ်လိုဝန်နေကြောင်းကိုစကားလုံးနဲ့တော့ပေါ်ပြလို့မရပါဘူးလို့ပြောခဲ့တာပါဒီကစားသမားတွေဟာဗမောက်တင်းကိုလေကိုတကုန်းနဲ့ကိုပြက်ရေးနေတဲ့အပွဲမတိုင်ခင်ဟိုတယ်ကနေထွက်သွားချင်းကလေးငယ်တူဦးပါဝင်ပရိသတ်တွေကိုလေးလူရှုတဲ့ဗီဒီယိုဖိုင်တစ်ခုဟာဆိုရှယ်မီဒီယာပေါ်မှာရောက်ရှိသွားခဲ့တာဖြစ်ပါတယ်ဒီဖြစ်ပျက်ကြောင့်လိကစားသမားတွေဟာဝေဖန်မှုတွေအများပြားနဲ့ရင်ဆိုင်ခဲ့ရတာပါဒီဗီဒီယိုထဲမှာပါဝင်ခဲ့တဲ့ကလေးငယ်တူရဲ့ဖခင်ကတော့ကစားသမားတွေဘက်ကနေကာကွယ်ခဲ့ပါတယ်အဲလင်းကသူ့ကိုလက်သီးနဲ့လာထိုးတယ်ကာစီယာကလာပြီးမေးစီကိုကိုင်ကစကားတွေပြောခဲ့ပါတယ်။ဟာရီဆန်ကလည်းသူနဲ့တူချင်မောနေတယ်လို့အာရွန်ဆန်ကလက်မှတ်ရေးထိုးပေးခဲ့ပါတယ်လို့၎င်းကရော်ရှိုင်းယာပို့စ်ကိုပြောခဲ့ပါတယ်။ဒီသင်ဟာနောက်ဆုံးကစားခဲ့တဲ့ပရီးမီးယားလိဂ်၅ပွဲမှာရာမတ်တမတ်တာရအောင်ထားနိုင်ပြီးရာမတ်တူဂိုးကွာချချက်နဲ့တိုင်းရင်းစုံထပ်မှာရည်တည်နေတာဖြစ်ပါတယ်။ဒီပြကာစီယာရဲ့အနာဂတ်နဲ့ပတ်သက်ပြီးကလပ်သင်းဘက်ကဆွေးနွေးမှုတွေပြုလုပ်နေကပရီးမီးယားလိဂ်ဝိုင်းရင်ဒီပြဆန်လွာတိုင်းစနဲ့အစားတူပဲရှိတဲ့လူတွေတင်းနေမှာပေါ်ပြထားတာပါ။ဒီသင်ဟာလာမယ့်ပရီးမီးယားလိဂ်ပွဲစဉ်ဖြစ်မက်ဆီအသင်းနဲ့ဝေးဝေးမှာတွားရောက်ရှင်ပြန်ရမှာဖြစ်ပါတယ်။